ဒါတွေကတွားရမှတားဆီးလို့မရဘူးတားဆီးပိုင်ခွင့်လည်းမရှိဘူးဒါကရှုခင်းတာတဲ့အတွက်ကြောင့်လူတွေကတော့တွားရမှလဲကြမှာပဲဒီပေါ်မှာဘာမှစောတကတက်ပိုင်ခွင့်လည်းမရှိတယ်လို့တွားရမှတားမြစ်ပိုင်ခွင့်လည်းမရှိပါဘူးဒါကတော့တဘာဝတယံဇာတာရဲ့ကျိန်စာလို့ပဲပြောရမလားမသိပါဘူးနော်ကျတို့ဖားကတ်မှာပဲကြည့်လိုက်ဘယ်မှာပဲကြည့်လိုက်ပါဖားကတ်မှာဆိုရင်ကြောက်စိမ့်တွေထွက်တဲ့အတွက်ကြောင့်မလို့ဘယ်လိုပြောပထူအမြေကြီးပျက်စီးရတယ်ပေါ့အခုကျတို့ရဲ့ဘာမှမဟုတ်တဲ့ဒီမြက်ခင်းစိမ့်လေးဆွစ်ဇာလန်နဲ့တူတဲ့မြက်ခင်းစိမ့်လေးရှိတဲ့အတွက်ကြောင့်မလို့အော်ရဲ့အလှတရားရှိတဲ့အတွက်ကြောင့်မလို့လူတွေအများကြီးလာကြတယ်လာတဲ့ခါမှာမနေ့ကျူးစားတော့မှဖောက်ထားတဲ့လမ်းလေးပျက်စီးရတယ်ပေါ့ဗျာအဲ့လိုမျိုးလေးဖြစ်နေပါတယ်အခုဒီရက်ပိုင်းမှာတော်တော်များများတွေ့ရပါလိမ့်မယ်အဲ့ဒါကဘာလဲဆိုတော့မြက်ခင်းစိမ့်ဟိုအကျယ်ကြီးပြောမယ်ဆိုရင်ဆွစ်ဇာလန်လိုပုံစံမျိုးပေါ့အဲ့လိုမြက်ခင်းအကျယ်ကြီးမှာလူတွေသွားရမှလဲကြတာတွေသွားပြီးအပန်းဖြေကြတာတွေအဲ့မြက်ခင်းစိမ့်ကြီးထဲမှာဟိုမြင်းစီးပြီးတော့မှရိုက်ထားတဲ့ပုံတွေ fashion လှလှလေးနဲ့ရိုက်ထားတဲ့ပုံတွေပြီးတော့မှTikTok ကပြီးတော့မှတင်ထားတဲ့ရှုခင်းလှလှလေးနဲ့ဗီဒီယိုတွေဓာတ်ပုံတွေအများကြီးတွေ့လိမ့်မယ်မှန်တယ်အဲ့ဒါကျွန်တော်ရဲ့ကုခံမြို့မှာရှိတာပါဘယ်ကနေသွားလဲဆိုတော့ကုခံနေတော့မော်ဟန်နေပြီးတော့မှချိုးသွားတယ်ဆိုရင်ဒီမရူဖက်ကာကိုသွားတဲ့လမ်းမှာပါမရူဖက်ကာနဲ့မော်ဟန်ကြားမှာရှိတဲ့မြက်ခင်းစိမ့်နေရာလေးဖြစ်ပါတယ်အရန်လဲလှတယ်အရန်တာရတဲ့နေရာဖြစ်ပါတယ်သွားရတာလဲကုခံမြို့ကနေသွားမယ်ဆိုရင်တော့အရန်ဝေးတဲ့နေရာတခုတော့မဟုတ်ပါဘူးအဲ့ဒီနေရာလေးအရန်လှတယ်အရန်တာရတယ်ဒါကိုခဏကျွန်တော်ပြောတဲ့လူတွေကတော့Facebook မှာတော့၎င်း TikTok မှာတော့၎င်းအဓိကအဖြစ် TikTok မှာတော့အများကြီးတွေ့ပါလိမ့်မယ်နော်ရှုခင်းလှလှလေးနဲ့ရိုက်ထားတဲ့ဟာအများကြီးတွေ့လိမ့်မယ်လမ်းမဆက်သွယ်ရေးကအရန်ခက်လားဆိုတော့အရန်ခက်တဲ့နေရာတော့မဟုတ်ဘူးဒါပေမဲ့အခုကမိုးတွင်းဖြစ်နေတဲ့အတွက်ကြောင့်မလို့လမ်းကနည်းနည်းလေးရှုံ့ပွက်တွေများတယ်ကြိုက်ခွက်တွေများတယ်လို့ပြောလို့ရပါတယ်ဆိုတော့အဲ့ဒီနေရာကိုတွားတဲ့အခါမှာကျွန်တော်ကအရင်တော့ကိုဗစ်ကာလတုန်းကအဲ့ဒီမရူဖက်ကာဆိုတဲ့ရွာကိုရောက်ဖူးပါတယ်အဲ့ဒီရဲ့ရွာမှာဒီအခြေခံစားတောက်ကုန်ပေါ့ဆန်စီစားသွားပြီးတော့မှအလူရှင်တွေပေးလိုက်တဲ့အားတွေကိုသွားပြီးတော့မှလှူဖူးပါတယ်အဲ့ဒီအမရူဖက်ကရွာကိုပေါ့ဆိုတော့အဲ့တုန်းကတည်းကနေပြီးတော့မှလမ်းတွေကတော့ဟိုပြုတ်ပြင်ထားတာလမ်းတစ်ဖောက်ထားတာတိတ်ပြီးတော့မှမကြသေးဘူးပေါ့ဆိုတော့အဲ့ဒီရွာမှာဘာကြောင့်မလို့လမ်းတစ်ဖောက်ရတယ်လဲလို့ပြောတဲ့အခါမှာဒီ NGO ဖွဲ့စည်းတွေစီမှာသူတို့က proposal တင်ပြီးမှ proposal လျှောက်ပြီးတော့မှဖောက်ထားတဲ့လမ်းပါအဓိကသူတို့ကဘာအတွက်proposal တင်တာလဲဆိုတော့ကျမ်းမာရေးအတွက်ဖြစ်တယ်ပြီးတော့မှဒီမိနစ်တွေပေါ့မိဖွားမဲ့လူတွေပေါ့ဆိုတော့လမ်းမဆက်တဲ့ရေးခက်တဲ့အခါမှာဆေးရုံကဘယ်မှာရှိလဲဆိုတော့မော်ဟန်ဆေးရုံအဓိကသူတို့မော်ဟန်ဆေးရုံမှာတွားရမှဆေးဝါးကုသမှုကိုလုပ်တယ်မိဖွားတာတွေကိုလုပ်တဲ့အခါမှာလမ်းမဆက်တဲ့ရေးခက်တဲ့အတွက်ကြောင့်မလို့မလိုအပ်ဘဲနဲ့အသက်ဆုံးရှုံးရတဲ့လူတွေရှိတယ်မိမဖွားနိုင်တဲ့လူတွေရှိတယ်ဆိုပြီးတော့မှသူတို့ proposal တင်တဲ့အခါမှာproposal ကြလာပြီးတော့မှဒီလမ်းလေးကိုကြေးရွာစီမံကိန်းအနေနဲ့သူတို့ကဟိုလမ်းလေးဖောက်ခွင့်ရခဲ့တယ်လမ်းလေးတာယာလေးဖြစ်သွားတယ်ပေါ့အရန်အကောင်းကြီးမဟုတ်ဘူးအဓိကကတော့သူတို့ဆိုင်ကယ်နဲ့တွာလာလို့လွယ်ကူအောင်ဆိုတော့ဖောက်ထားတဲ့လမ်းပဲဖြစ်ပါတယ်ဆိုတော့လမ်းလေးကလည်းတလန်းသွားပဲအခုလိုင်းပေါ်မှာကျွန်တော်ကြည့်ရဆိုရင်တွေ့မှာပါတချို့အမှကားတွေပိတ်ပြီးတော့မှကားတွန်းတာတွေတို့ကားရှေ့သူ့နောက်ဆုတ်လုံနေရတယ်ရှိတယ်ဆိုတော့ဘာလဲဆိုတော့သူကတလန်းသွားဆိုတော့အစင်းကားနဲ့အတက်ကားနဲ့အမှစုံပြီဆိုရင်အစင်းဖြစ်အတက်ဖြစ်ဒီဟိုလမ်းကြောင်းတစ်ကြောင်းတော့နောက်ဆုတ်ပေးရတာပဲဘာဖြစ်လဲဆိုတော့လမ်းကကျင်းတာကိုအဲ့လိုမျိုးလမ်းလေးပဲဖြစ်ပါတယ်ဆိုတော့ရွာသူရွာသားတွေအတွက်တကယ်ကိုလိုအပ်တဲ့ကြောင့်လို့ဖောက်ထားတဲ့လမ်းလေးအခုကတော့မိုးရင်းကာလဖြစ်တယ်ရှုခင်းကလည်းအရန်တာယာနေတဲ့ခါကျတော့လူတွေအများကြီးသွားကြတယ်လာကြတယ်အဓိကအဖြစ်ကားတွေနဲ့ပဲနင်းညမပြတ်သွားတဲ့ခါကျတော့လမ်းလေးကပျက်စီးနေတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီခါကျတော့ရွာသားတွေအနေနဲ့ကတော့ဒီပေါ်မှာသူတို့စိတ်မကောင်းဖြစ်ကြတယ်ပေါ့ဘာလို့လဲဆိုတော့သူတို့ကြေးရအတွက်အမှန်တကယ်လိုအပ်လို့ခက်ခဲနဲ့ရထားတဲ့လမ်းလေးအခုကတော့ပြန်ပြီးပျက်စီးသွားတာဖြစ်တဲ့ကြောင့်မလို့ရွာသူရွာသားတွေအနေနဲ့ကတော့တကယ်ပဲစိတ်မကောင်းဖြစ်ကြတယ်ဒါပေမဲ့လည်းမတတ်နိုင်ဘူးလေတားလို့မှမရတာဒါတွေကတွားရမှတားဆီးလို့မရဘူးတားဆီးပိုင်ခွင့်လည်းမရှိဘူးတဘာဝတရားရဲ့တဘာဝတယံဇာတာရဲ့ကျိန်စာလို့ပဲပြောရမလားမသိပါဘူးဆိုတော့အဲ့ဒီရဲ့ဒီမြက်ခင်းပေါ်မှာတွားရမှအပန်းဖြေကြတဲ့လူတွေအများစုကိုကျွန်တော်ကြည့်တာ
ချမ်းသာတဲ့လူတွေအများကြီးပါတယ်ငွေကြေးတတ်နိုင်တဲ့သူတွေအများကြီးပါတယ်အဲ့ဒီခါကျတော့တကယ်လို့ဒီဗီဒီယိုမြင်နေဆိုရင်ကြေးရွာအတွက်ပေါ့နော်အဲ့ဒီရဲ့လမ်းလေးပြန်တော့မှဖောက်နိုင်ဖို့ရန်အတွက်လမ်းလေးပြန်တော့မှပြုပြင်နိုင်ဖို့ရန်အတွက်ဟိုဟာအလူငွေလေးပါလေးပေးခဲ့ကြရင်ကောင်းမယ်လို့ကျွန်တော်အဲ့လိုမျိုးစိတ်ကူးမိတာဒါမှမဟုတ်ရင်အဲ့လမ်းလေးအတွက်အလူရှင်လေးပေါ်လာခဲ့ရင်ကောင်းမယ်လို့ကျွန်တော်အနေနဲ့တွေးမိတယ်ဘာကြောင့်လို့လဲဆိုတဲ့ခါကျတော့အဲ့လိုအလူရှင်တွေအနေနဲ့စုပေါင်းဆက်ပေါင်းပဲဖြစ်ဖြစ်ပေါ့ဒါမှမဟုတ်ရင်တူးတယောက်တည်းပဲဖြစ်ဖြစ်ဟိုအလူငွေလေးနဲ့ဒီလမ်းလေးဖောက်ဖြစ်တယ်ဆိုရင်အရန်ကောင်းပါကြေးရွာအတွက်လည်းကောင်းမယ်နောက်ပြီးတော့မှကျွန်တော်တို့ရဲ့မြို့ပေါ့ကျွန်တော်ရဲ့ဇာတိအတွက်လည်းကောင်းတယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ကုခံမြို့မှာကပြောလို့ပြောတာမဟုတ်တွားရတော့မှအရန်လေပတ်ချင်စရာကောင်းတဲ့တဘာဝတရားတွေတဘာဝရှုခင်းတွေအများကြီးကျွန်တော်ကုခံမြို့မှာရှိတယ်ကျွန်တော်ကုခံမြို့ကနယ်မြို့လေးဖြစ်တယ်အရန်တိုးတက်နေတဲ့မြို့လည်းမဟုတ်ဘူးအရန်ကြီးခင်းနောက်ကျနေတဲ့မြို့လေးလည်းမဟုတ်ဘူးတဘာဝတရားနဲ့အရှိကိုအရှိတိုင်းဘယ်လိုပြောမလဲပုံစံလေးမပြတ်ပေါ့နော်တဘာဝတရားပုံစံလေးမပြတ်ဘဲနဲ့နေရတဲ့ကုခံမြို့လေးဖြစ်ပါတယ်တဘာဝအလှတရားလေးနဲ့မပြတ်မယွင်းဘဲနဲ့ရှိနေတဲ့မြို့လေးဖြစ်တယ်အရန်ကြီးတိုးတက်ခင်မီတိုးတက်နေတဲ့မြို့လည်းမဟုတ်ဘူးအရန်ကြီးခင်းနောက်ကျနေတဲ့မြို့လေးလည်းမဟုတ်ဘူးတကယ်ကိုအေးအေးချမ်းချမ်းနဲ့တာတာယာယာရှိတဲ့မြို့လေးဖြစ်တယ်ရှုခင်းကောင်းတွေမြင်ကွင်းကောင်းတွေအများကြီးရှိတဲ့မြို့လေးဖြစ်ပါတယ်အဲကကြတော့တချို့လူတွေကကျွန်တော်တို့မြို့ခံတွေကျွန်တော်တင်ငယ်ချင်းတွေကဟိုပါပေါ့ပြုံးလင်တို့တွားလေချင်းတယ်ကလောတို့တွားလေချင်းလို့ပြောတယ်ဘာလို့မှလဲမင်းခုခံမြို့မှာနေပြီးတော့မှပြုံးလင်ဘာတွားလေဆရာရှိလဲခုခံမြို့မှာနေပြီးတော့မင်းကလောဘာတွားလေဆရာအကြောင်းရှိမလဲဟုတ်တယ်မလားပြုံးလင်နဲ့ကလောကခုခံတဲ့ပို့ပြီးတော့မှထူးဆန်းတဲ့တဘာဝရှုခင်းတွေဘာရှိလို့လဲပြောချင်တာကပြင်းဦးလင်တို့ကလောတို့ဆိုတာကလူနေမှုမြင့်လို့ဘယ်လိုပြောမလဲခင်မီလို့တိုးတက်လို့တာပြီးတော့မှဒီခရီးသွားတွေကိုဆွဲဆောင်နိုင်လောက်တဲ့ဘယ်လိုပြောမလဲဆွဲဆောင်နိုင်အောင်သူတို့လှုပ်ထားလို့တာလူတွေကအများကြီးအဲ့ဒီဘက်ကိုပဲဥတည်ပြီးသွားကြတာအမှန်တော့ကျွန်တော်ရဲ့ခုခံမျိုးကလည်းအဲ့လိုမျိုးခရီးသွားတွေစိတ်ဝင်စားအောင်ချပြနိုင်တဲ့အရာတွေရှိမယ်ကျွန်တော်ရဲ့မြို့လေးကလည်းအတော်အသင့်လေးခင်မီနေမယ်ဆိုရင်ကျွန်တော်ရဲ့ကုခံမြို့ဟာဆိုလည်းခရီးသွားတဲ့သူတွေသဘောကျတဲ့မြို့ဖြစ်မှာပဲဘာလို့ဆိုကျွန်တော်အနီးဆက်ဆုံးဆိုကျွန်တော်ကုခံမြို့မှာဆိုလက်ဆံစစ်တောင်ရှိတယ်လက်ဆံစစ်တောင်တဲ့မကောက်ဆူတောင်းတောင်ရှိတယ်ပြီးတော့မှတောင်အလုံး30တောင်ရှိတယ်ဗျဘယ်တောင်တက်ချင်လဲလာတက်လို့ရတယ်အရန်ตายရတယ်မြူခိုးတွေနဲ့တိမ်နေနဲ့စိမ့်လန်းဆိုပြီးတော့မှအမြဲတမ်းလှနေတဲ့တောင်အလုံး30တိတိကျွန်တော်ကုခံမြို့မှာရှိတယ်ပြီးတော့မှတိမ်နေကနေဝင်လာမယ်ဆိုရင်ကုခံမရောက်ခင်စက်ကြားမှာဆိုရင်တိမ်ပင်လည်းရှိတယ်ဗျာအရန်ตายရတယ်တိမ်ပင်လည်းရှိမယ်ပြီးတော့ကုခံမြို့တွင်းမှာဆိုရင်လည်းကျွန်တော်စိုက်ပျိုးရေးကန်ဘေးမှာဆိုရင်တွားလဲလို့ရတဲ့မြက်ခင်းစိမ်းတွေရှိတယ်ကုခံမြို့အကျော်နားမှာဆိုရင်ကျွန်တော်လွယ်ကန်ဘက်ကိုတွားတဲ့နေရာမှာဆိုရင်တောင်ကရုံးတွေရှိတယ်အဲ့ဒီရဲ့တောင်ကရုံးဟာဆိုရင်လည်းတကယ်ဆွစ်ဇာလန်ပဲကုခံဆွစ်ဇာလန်လို့ပဲတင်စားကြတာအဲ့ဒီရဲ့လွယ်ကန်ရွာနဲ့အကျော်ဘလုံးကွင်းအကျော်မှာဆိုရင်လည်းအခုခေတ်စားနေတဲ့အဲ့ဒီမရူဖက်ကမော်ဟန်ကျော်မရူဖက်ကမှာရှိတဲ့မြက်ခင်းစိမ်းကြီးလိုပဲကျေပြန့်တဲ့မြက်ခင်းစိမ်းကြီးကိုခိုင်တဲ့အနီးဆုံးနေရာမှာတော့ရှိသေးတယ်အဲ့ဒီရဲ့လက်ကအကျော်မှာမြက်ခင်းစိမ်းကြီးရှိနေပါသေးတယ်အဲ့မှာလည်းတွားလေလို့ရတယ်အခုခေတ်စားနေတဲ့မရူဖက်ကသွားတဲ့လမ်းကမော်ဟန်အကျော်ကဒီမြက်ခင်းစိမ်းကြီးကိုခိုင်ဆွစ်ဇာလန်နဲ့တူတဲ့နေရာမှာလည်းတွားရတော့မှလဲလို့ရတယ်ပြီးတော့မှတခြားတွားလေဆရာတွေအများကြီးကျွန်တော်ကိုခိုင်မြို့မှာရှိတယ်ဒါပေမဲ့ကျွန်တော်တို့မှာဗာလဲဆိုတော့ promotion မလုပ်နိုင်ဘူးခရီးသွားတွေကိုဆွဲဆောင်နိုင်လောက်တဲ့promotion တွေရှိမယ်မြို့လေးမှာလည်းဟိုတယ်ကောင်းကောင်းတွေရှိမယ်အစားအသောက်ကောင်းကောင်းတွေရှိမယ်ဆိုလိုတာကကျွန်တော်ရဲ့မြို့ကဒီထက်နည်းနည်းလေးပိုပြီးတော့မှခင်မိနေမှာဆိုရင်ကျွန်တော်ရဲ့မြို့ကိုအလေလာမဲ့သူတွေအများကြီးတပုံကြီးလာရတော့မှအပန်းဖြေမဲ့လူတွေအများကြီးပဲအခုဘာမှမဟုတ်တဲ့အဲ့ဒီကြောင်ကျိုကြောင်ကြားမှာရှိတဲ့နေရာလေးမြက်ခင်းစိမ်းလေးဘာဈေးဆိုင်မှလည်းမရှိဘူးဘာဈေးတန်းမှလည်းမရှိဘူးဘာဟိုတယ်မှလည်းမရှိဘူးဘာအိမ်မှလည်းမရှိဘူးလမ်းဆိုလည်းတကယ်ကိုခက်ခက်ခဲသွားတဲ့နေရာတော့မှအခုဘယ်ကလာလဲမူဇီယာလာတယ်လာရှူရလာတယ်လောက်ကန်ရလာတယ်နေဝဲနေလာရတော့မှအဲ့မှာတညအိတ်တော်၎င်းညအိတ်တော်၎င်းကိုယ့်ရဲ့တန့်ကလေးနဲ့လာရတော့မှအပန်းဖြေတဲ့လူတွေရှိတယ်ငါတို့ဒီကအနေခံနေဆိုရင်တော့မနေ့ပိုင်းသွားတယ်ညနေပိုင်းပြန်လာပြီးတော့မှတွက်လေတဲ့လူတွေအများကြီးရှိတယ်
ကျွန်တော်ရဲ့ကုခံမျိုးတကယ်ကိုအဲ့လိုမျိုးတာတာရရလေးရှိတဲ့မြို့ကလေးဖြစ်ပါတယ်ဒါပေမဲ့ခဏပြောသလိုပေါ့ကုခံမျိုးလေးကအတော်အသင့်လိုမျိုးပြင်းဦးလိုမျိုးဒါမှမဟုတ်ရင်ကလောလိုမျိုးခင်မိနေတဲ့မြို့မဟုတ်တဲ့ခါကျတော့လူတွေရဲ့အာယုံကိုတိတ်ပြီးတော့မှမဖန်ဆားနိုင်ဘူးလမ်းပန်းဆက်တည်ရေးလဲဒီပြည်ထောင်စုလမ်းမကြီးကတော့ကောင်းပါတယ်ဒါပေမဲ့ဒီလမ်းပန်းဆက်တည်ရေးနဲ့အခက်အခဲရှိတဲ့အတွက်ကြောင့်လည်းဖြစ်မယ်အဲ့လိုပေါ့ပြီးတော့မြို့ထဲမှာဆိုရင်လည်းကျွန်တော်တို့ရဲ့ဒေတာအနေနဲ့မှာထွက်တဲ့ကုန်ပစ္စည်းတွေကိုကျွန်တော်ကုန်ချောအနေနဲ့ရောင်းချနိုင်ခြင်းမရှိသေးဘူးပေါ့ဗျာအဲ့ဒါကြီးကြောင့်ကျွန်တော်အဲ့ဒါကြီးကြောင့်မလို့တာကျွန်တော်ရဲ့ကုခံမျိုးကနည်းနည်းငုံနေတာပါကျွန်တော်ပြောရင်းနဲ့ဆိုလိုရင်းကလွဲသွားပြီလွဲသွားတယ်ဆိုတာကခဏပြောလို့ပေါ့အဲ့ဒီရဲ့မရူဖက်ကကိုသွားတဲ့လမ်းကလေးကအခုအဲ့ဒီကိုရှုခင်းကိုသွားလေတဲ့ကားကြီးကားလေးတွေအတွက်ကြောင့်မလို့ပြီးတော့မှယာတိဥတုအခြေအနေအတွက်ကြောင့်မလို့လမ်းလေးကတော်တော်လေးပျက်စီးနေပြီဖြစ်တဲ့ကြောင့်မလို့မရူဖက်ကမှာရှိတဲ့ဒေတာခံပြည်သူတွေကဒီအရာပေါ်မှာစိတ်မကောင်းကြဘူးစိတ်မကောင်းဝင်တဲ့ဒါကိုသူတို့အနေနဲ့ဘာမှတားဆီးပိုင်ခွင့်လည်းမရှိဘူးပိတ်ပင်ပိုင်ခွင့်လည်းမရှိဘူးဒါကတဘာဝတရားဖြစ်တယ်အဲ့ခါကျတော့ကျွန်တော်တို့တက်ဆိုင်တဲ့သူတွေတော်၎င်းပေါ့နော်လုံနိုင်တဲ့သူတွေတော်၎င်းတာဝန်ရှိတဲ့သူတွေတော်၎င်းဒါမှမဟုတ်ရင်ငွေကြေးတက်နိုင်တဲ့သူတွေတော်၎င်းအစုအဖွဲ့တော်၎င်းဝိုင်းဝန်းပြီးတော့မှဒီမရူဖက်ကကိုတွားတဲ့ရွာလမ်းလေးအတွက်လမ်းကလေးဖောက်ပြီးတဲ့အလူရှင်တွေပေါ်လာခဲ့မယ်ဆိုရင်ကောင်းမယ်လို့ကျွန်တော်တို့ တွေးမိတယ်ပြီးတော့မှကျွန်တော်ရဲ့ကုခိုင်မြို့မှာရှိတဲ့ကုခိုင်ရှုခင်းတွေကိုအခုဒီရဲ့ခါလေးကိုရိုက်ပြီးတော့မှလိုင်းပေါ်မှာတင်လိုက်တဲ့အခါမှာပေါက်သွားတယ်လို့မျိုးပဲတခြားသောနေရာလေးတွေကိုလည်းတွားပြီးတော့မှလဲကြပါလဲပြီးတော့မှလိုင်းပေါ်မှာများများတင်ပေးကြပါနော်များများ promotion လုပ်ပေးကြပါအဲ့ခါကျတော့ခီးသွားရလဲစိတ်ဝင်စားလာမယ်ကျွန်တော်ရဲ့မြို့မှာခီးသွားတယ်စိတ်ဝင်စားလာတယ်ဆိုရင်ကျွန်တော်စီမှာဒေတာခံတွေအတွက်လည်းစီးပွားရေးတွေအများကြီးအဆင်ပြေလာလိမ့်မယ်လို့ကျွန်တော်အနေနဲ့မြင်မိတယ်ဒါကြောင့်မလို့ဒါကိုပြောချင်းဖြစ်ပါတယ်ဒေတာအခြေအနေရတော့အခုအချိန်ကာလကတော့ဘယ်နေရာမှာမှအရန်ကြီးအေးချမ်းနေတဲ့နေရာဒေတာတွေလို့တော့မရှိသေးပါဘူးဒါပေမဲ့ကျွန်တော်ရဲ့ကုခံမြို့လေးကတော့အတော်အသင့်လေးအေးချမ်းနေတဲ့အချိန်ကာလလေးဖြစ်ပါတယ်ဒါကြောင့်မလို့ကုခံမြို့ကိုလာပြီးတော့မှလဲကြပါပတ်ကြပါကုခံမြို့မှာလာရတော့မှပတ်စံတွေဖြုံးကြပါလို့ပြောချင်ပါတယ်ကုခံမြို့မှာလာရတော့မှပတ်စံတွေတုံးကြပါအဲ့ခါကျတော့ဒေတာခံလူတွေအတွက်လည်းဝင်ငွေတွေတစ်ဖက်တစ်လမ်းနေပြီးတော့မှရစေမယ်ပြီးတော့မှကျွန်တော်တို့ဒေတာဖွံ့ဖြိုးရေးအတွက်လည်းလမ်းစာလေးတွေပွင့်လာနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ကိုခိုင်မှာလာလေပါလွယ်ဆမ်စစ်တောင်ရှိပါတယ်လွယ်ဆမ်စစ်တောင်အပြင်ကိုတောင်အလုံးနောက်ထပ်29လုံးရှိပါတယ်လွယ်ဆမ်စစ်တောင်အပါစုစုပေါင်းတောင်အလုံး30ရှိပါတယ်တိမ်ပင်လေးတွေရှိပါတယ်ဆွစ်ဇာလန်နဲ့တူတဲ့မြက်ခင်းစိမ်းလေးတွေရှိပါတယ်ဆွစ်ဇာလန်နဲ့တူတဲ့တောင်ကရုံးတွေရှိပါတယ်ပြီးတော့မှအခြားသောတွားလေချင်းစရာကောင်းတဲ့နေရာတွေအများကြီးကျွန်တော်တို့ရဲ့ကုခံမြို့မှာရှိပါတယ်လာပြီးတော့မှလေကြပါလာပြီးတော့မှပတ်ကြပါကုခံမြို့မှာလာပြီးတော့မှတဲခုကြပါကုခံမျိုးကိုပျော်ရွှင်စရာတွေကောင်းတဲ့အရာတွေယူဆောင်လာကြပါကုခံမျိုးကိုဒီထက်မကပိုပြီးတော့မှ promotion ဆင်းပေးကြပါကုခံမျိုးအတွက်ဒီထက်မကပိုပြီးတော့မှ line ပေါ်မှာများများကြော်ညာပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်